Hello, အားလုံးဝမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ဒီ 3.7 volt lithium lithium battery ပေါ့နော် lithium battery နဲ့ဒီ 3S 440 ampere ဒီ BMS circuit တွေကိုအသုံးပြုပြီးတော့ဒီ20 ampere hour 20 ampere hour battery ပေါ့နော် 12 volt battery စင်ကြီးလေးကိုဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုတော့ဆုံးဖြတ်လိုက်ပါကြည့်ရှုပေးကြပါဗီဒီယိုသစ်တွေသင်တိုင်းသိအောင်ကျွန်တော်ရဲ့ channel လေးကို subscribe နေထားပေးဖို့မေတ္တာရပ်ခံပါနော်ဒါဆိုလို့ရှိရင်စီစဉ်လေးကိုစလိုက်အောင်နော်အဲ့တော့ကျွန်တော်တို့ကဒီ 3L ဒီ 20 ampere hour ဒီဘက်ထရီရှင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဘက်ထရီလီသီယံဘက်ထရီပေါ့နော်22လုံးလိုပါမယ်လီသီယံဘက်ထရီ22လုံးလိုမယ်22လုံးမှာတစ်လုံးတွဲဟူ9လုံးစီပေါ့နော်တွဲဟူ9လုံးစီနဲ့3တွဲပေါ့နော် 3S ဖြစ်တဲ့အတွက်3တွဲတွဲပြရပါမယ်3တွဲတွဲမှာဖြစ်တဲ့အတွက်တစ်လုံးတွဲဟူ9လုံးလိုအပ်မှာဖြစ်ပါတယ်အဲ့တော့ဒီမှာ 0V နဲ့ 4.2 V အတွက်အရင်ဆုံးလီသီယံဘက်ထရီ9လုံးပေါ့နော်ပါတယ်လေအပြိုင်ဆက်ပြရမှာဖြစ်ပါတယ်အပြိုင်ဆက်ပြမှာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံးဒီမှာနေရာချလိုက်မယ်ပေါ့နော်ဟာနော်လီသီယံဘက်ထရီ9လုံးကိုနော်အပေါင်းကြီးပဲပေါ့နော်အပေါင်းကြီးပဲကိုတစ်ပတ်ထားပြီးရောဆက်ပြမှာဖြစ်ပါတယ်ဆက်ပြရမှာဖြစ်ပါတယ်ဒီမှာเนาะပေါင်းပါလေချင်အဲ့ပြီးတော့နောက်ထပ်9လုံးပေါ့เนาะနောက်ထပ်9လုံးကိုဒီမိုင်းတစ်ဖက်ကအပေါ်မှာထားပြီးတော့ဆက်ပါတယ်ပေါ့เนาะပလဲအပြိုင်ပေါ့เนาะအပြိုင်ဆက်မယ်ဘီနော် 8.4 ကနေဒီတွဲဖို့အထိပေါ့နော်တွဲဖို့အထိအတွက်ကနောက်ထပ်9လုံးကိုအပေါင်းကအပေါ်မှာထားပြီးတော့အပြိုင်ဆက်ပါမယ နော်ဒါဆိုလို့ရှိရင်အပေါင်းအနှုတ်အပေါင်းတဒံအနှုတ်တဒံအပေါင်းတဒံပေါ့နော်အဲ့လိုမျိုးထားပြီးတော့ဆက်ပါမယ်နော်အဲ့ဆင်တော့ဒီမှာအပေါင်းတရားကိုရင်းစင်းခဲ့တူပါဘောနော်အဲ့ဘီနော်နောက်ထပ်အနောက်တရားကိုခဲဆက်တူပါဘောနော်အဘိနောနောက်တဲ့တချံကိုလည်းအဲ့လိုပဲအနောက်တန်းတူပဲThank you.
ပြီးတော့နောက်တစ်အပေါင်းတစ်စုံကိုအဲ့လိုပဲခဲတုံးပါဦးနော်ပြန်တော့ထပ်ဒီနောက်တစ်ထောင်ထပ်ပြီးတော့ဆက်ပြီအဲ့ဘာဒီနော်ဒီမှာ0ကိုအတွက်ပေါ့နော်0ကိုအတွက်ဒီအနှုတ်တန်းကိုထားမယ်ပြီးတော့ရင်ဒီအနှုတ်ကနေပေါ့နော်ဒီအနှုတ်ကနေဒီဘက်အပေါင်းနဲ့ဆက်မယ်ဒီနေရာက 4.25 ကိုတွားမယ်နေရာပေါ့နော်ဒီခုစုံတဲ့နေရာက 4.25 ကိုတွားမယ်အဲ့ဒါမှနော် 4.25 ကိုဂျိုးတစားထွက်မယ်နေရာအတွက်ခေါင်းကိုအရင်ဆုံးခဲတိုးလိုက်မနော်ဒါက 4.25 ထွက်မယ်နေရာပေါ့နော်အဲ့ပြီးတော့တွဲဖို့နေရာအတွက်ဒီ 4.25 ကနေထွက်လာတဲ့ဒီဘက်ပေါ့နော်ဒါဆိုလို့ရှိရင်ဒီနေရာက 8.45 8.45 နဲ့ဒီဟာစုံတဲ့နေရာပေါ့နော်ဒီကောင်းတဲ့ကိုအနှုတ်နဲ့ကိုဆက်မယ်ဒီနေရာကဒါ 8.45 ထွက်မယ်နေရာပေါ့နော်ဒီနှစ်ခုစုံတဲ့နေရာကအဲ့တော့ဒီနှစ်ခုကိုဆက်မယ်မနော်ဒါက 8.45 ထွက်မယ်နေရာနော်ဒါပြီးတော့ဒီဘက်ကိုပြန်လှန်လိုက်မယ်ဒီနေရာကဒါတွဲဖို့ထွက်မယ်နေရာနော်တွဲဖို့ထွက်မယ်နေရာဒါဆိုရင်မဆက်လို့ရပြီနော် 0.5 ရဲ့ 4.25 ရဲ့ 8.45 ရဲ့တွဲဖို့ရဲ့ပေါ့နော်အဲ့တော့ရုပ်စုံဒီမှာ 0.5 ဖြစ်တဲ့အတွက်ဒီနေရာလေးပေါ့နော်ဒီကနေစပြီးတော့ဆက်မယ်အဲ့တော့ရုံစိုးဒီမှာ0.5 ပေါ့နော် 0.5 နေရာကိုတခုဆက်မယ်။ဟိုမဆက်ခင်နေရာမှာဒီကောင်ကိုတပည့်တိတ်လေးနဲ့အရင်ဆုံးကတ်လိုက်မယ်ပေါ့နော်။အဲ့တော့ရုံစိုးဒီမှာတပည့်တိတ်လေးနဲ့ကတ်လိုက်မယ်နော်။ရပြီးရင်ဒီမှာ0.5အရင်ဆုံးတက်မယ်ပေါ့နော် 0.5 တော့ရပြီးတော့ဒီမှာ 4.25 ဖြစ်တဲ့အတွက်ဒီကောင်လေးနဲ့ဆက်မယ်အဲ့ဒါဒါလို့ရှိရင် 4.25 ရပြီရပြီးတော့ 8.45 ဖြစ်တဲ့အတွက်ဒီမှာ 8.45 ရပါဆက်မယ်အဲ့ဒီတော့ဒီမှာတွဲဖို့နေရမှာဆက်မယ်မနော်ဒီမှာအနှုတ်လိုင်းက0.5ပြီးတော့လည်းဒီဘက်အပေါင်းနဲ့ဒီအနှုတ်နဲ့စုံမယ်နေရက 4.25 ဒီကနေထွက်လာပြီးတော့ဒီမှာအပေါင်းနဲ့အနှုတ်နဲ့ပြန်စုံတဲ့နေရက 8. ပြီးတော့ရင်ဒီမှာအပေါင်းတစ်လိုင်းပေါ့နော်ဒီကောင်ကတွဲဖို့ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်စက်ထားတာကောနရှင်မှန်လားမမှန်လားတစ်ချက်ပြန်ပြီးတော့ဘိုးတိုင်းပြီးတော့စစ်ကြည့်မယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီမှာဒါက minus ဒါက plus ပေါ့နော်အဲ့တော့ဒီမှာနော်မာနီမီတာကိုထားလိုက်မယ်ပြီးရင်ဒီမှာ DC ဘိုးတွေမှထားလိုက်မယ်ပေါ့နော် DC ဘိုးတွေကိုတစ်ချက်တိုင်းစစ်ကြည့်မယ်
ပါတယ်ဒါကတော့ကျွန်တော်တို့ရဲ့အော်ရီဂျင်နယ်ဘိုးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့12A ပြီးတော့ဒီမှာเนาะတွဲဖို့ပဲဒီလိုတစ်ချက်စမ်းကြည့်လိုက်ပါဦးเนาะတွဲဖို့မီဒီနဲ့တစ်ချက်စမ်းမယ် ဟမ်ဒီမှာเนาะကဲကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်เนาะကျွန်တော်ဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်เนาะ like subscribe လုပ်ပေးကြကြဖို့လည်းမေတ္တာရက်ခံရတယ်เนาะနောက်ပဲဗီဒီယိုတွေမှာပြန်လည်တွေ့ကြပါမယ်